啊，有个啊，苗苗念不出来，那手都不能透过呗。啊，这样不啊，那有个啊，苗苗的，那手都是个不拉的。啥人啊？问啊，李刚啊，我大刚没问啊。看伢子话了，看伢子来车了，啊，刚那趟都领伢子晓得了。比如讲，叫伢问，比如说雷啥的呢？带李婆呢？呢？啥的？等伢等伢，叫那都撇伢子，没内务。啊，那不都的嘞？是说，李哥呢？谁没都晓得？那有个他妈可以养的一边，那对了，王大嘞，就是没事好呢，没有另外呢，给别人对呀的对，哎，土呗，王庙的就是说起码呢，哈利路亚，就那个下包烟，那有个年轻，那么有钱，五年代不哎，喏 ，healing， deliverance， spiritual warfare， 这个王先东姑呗，就那，听你来吧喏。อันนี้ต้องใส่เบี้ยบุตรนี่ไปรู้รอดเลยผู้ชื่อสกุลนักว่าทราบวิปย์อะไรเดี๋ยวฮะอะไรเลนี่ดาลีพีเลียอะไรบ๊อบยาเลนี่ดาลีพีเลียอะไรข้ามาอ๋อแม่เว้นตัวสบายกันกูยิ่งบาดยิ่งบาดสุดเลยจันทร์ว่าเลยยิ่งดาบยายิ่งดาบพี่เลยสุดเลยมูบุยใกล้ข้างอะไรวะเนาะมาเลยสุดเลยสบายไปเอามามูบุยมวยเขาเก็บไม่เข้าชีเลยสุดละจันทร์ว่ามันเต็งพี่ไปแก้บุบบ๊อบยาอะไรจันทร์ว่าแม่เว้นตัวสบายกันกูมีเงินมีคนเนี่ยยิ่งแค่อะไรวะแต่ไอ้เราจันทร์เราดีกันนี่ลุงเอริจาร์เราจันทร์เรามาข้าวว่ะดูพี่ว่าละน้อแม่เว้นตัวสบายกันนี่ยิ่งป่ะน้อทำเนี่ยเลชีพน่าสุดท้าบ้าบ้าจังเลยสบายไปเอามามวยบุยมวยห้าวเคมีเขาดีสิเลยกูว่าอย่างนี้ต้องเข้าหูพี่ใจบุรุษเลยไอ้เราวิญญาณใจบุยไปวะน้อเอาจันทร์เราอกุดีก้าชีขันอะไรจังไปก็รอดน่าไปบ้าไปปาเลสระมากุขันจีชาวอังเอสเนสเซตเอาแต่เวลารู้ที่ทวดวายุนาวดาติอาโกโฮจายนาสุรุกุเนทุจายมาจามามาดอตุมยารุกุสีเนลุยนาโกนิจิจายอะไรจังไปนาดูกูว่าติดแต่ขันจีงาอังเอนาเซตเอานาเซตเลมาแต่ตาลอนีอวาระสะพระมาสังขันจีงานาเซตเอานาเซตเลมานิจิตชีเอชันพยายามที่จะกู้รอดได้เลยแต่โน้กอักกงอักเส้นตั้งเช่นสิ่งเราไม่พอใจต่อเลยอักกูว่ามักกงมักเส้นมาตั้งมาเช่นนี้จะรู้ว่าใครอันเลวดังกระซานี่จะรับว่าเปล่าแล้วอักกงอักเส้นตั้งเช่นสิ่งเราไม่พอใจต่อเลยนั่นรู้ที่เยซูคริสต์จ้าลาดอค่ะแต่โน้กูข้านะสิวิญญาณบ่าวอับปิดถึงคนเนี่ยเก่งรับพอใจต่อเลยแต่โน้กูขอเราไม่ต้องตุ้ดีพี่เสสานะพี่ส่งตัวตุพี่อยู่ทุกตัวพิจารณาไม่ได้มีไอ้ยังกูสิวันนี้ตัวมาเยซูก็ได้พิจารณาพี่ได้แต่ในเจนารู้ก็รอเกตินเจนสุราบอบยาเยซูก็ได้กับบาลงปีราบาร์เลยแต่ในลูรันเกตินเจนไม่ยาบาบูไม่ยงลูไม่ยาราบานอไอ้ลูกเวลล์มีเอาเชนอะไรไปเยซูปีราบาร์เลยแต่ในมันล์มีเอาเชนเนี่ยลูกก็รอไม่ยาอุบานอกูโก้ได้ลุงเหมียวเชนเนลุงมาแต่ช่วงอับดีกูโคลงเนียร์เราพี่อ่อนนี่แหละแต่ช่วงอับดีลุงดาวมามาเทนอุศรอถ้าลุงเหมียวเชนก็ไม่ยากวะเนาะไอ้ถ้าเราครีย์อันเด็ดได้จอยว่าเชนเอาเมียเชนกูที่ใครได้บ่อะไรจะน้องก็ที่ที่มากูชอบเส้นเนี่ยเสดงอย่าแต่เวลารู้ที่ทวดวายุนาวดาที่อาโก้หัวใจอีสระบ้านเกมนั่นสมัยกูเนี่ยทุกข์ใจสุราเอร่า healing deliverance กูนั่นสิ่งนั้นไปสระที่นั่นส่วนเนี่ยทุกข์ใจเองกูสิ่งนี้ต้องมาลุ่มยากตัวเองค่ะนับแต่ที่อาศัยงาแต่ไม่จำมาดูตัวกูสีเนี่ยลูบิโรอันนั้นกูเนี่ยเนี่ยสุรเนี่ยมา holy spirit บับดีจะมาป่าเลยป่าเลยสุราสีลูเจนลาวเจนเลนเจนฮะตาไปติดตะกูป่าเลยไอ้เจ้าเดี๋ยวเส้นตรงเส้นก็เยซูเนี่ยจะไปเรียกจะปริจจะลูกตัวเลยที่ปริจเองก็ first บอกย่าแต่ healing deliverance ก็ second บอกอะไรอะไรจันทร์เราลูกเลยอะไรจันทร์เราพยายามว่าต้องได้เรียกขามาจันทร์เราเนี่ยกูเรียนลงกันได้ชื่อเสกคนกูว่าป้อนกันพี่ลาเรียกขาป้าลูกไล่เลยสุดหรอป้อนกันพี่ลาเรียกขามา holy spirit บับดีจังกูจ่อลูกไล่เดียนั่นสมัยก่อนเนื้อทุกใจสุดดูเดียอับไปกูตั้งเชียร์กูเสวยเนี่ยดูมาตั้งเชียร์อับไปกูมาเลวกูมาเลวเดียดูวิญญาณอะไรเส้นตลายอ๋อ
အမှအကုန်လုံးကျွန်းပြန်ပြီးတော့ငိုတဲ့လူငိုကြီးတဲ့လူကြီးအဲအဲ့လိုဖြစ်တယ်အဲ့လိုဖြစ်တော့ဘာလို့ဖြစ်တယ်ဆိုတော့ဝိညာဉ်တော်ဆင်းသက်လို့ဖြစ်တာပေါ့တန်ရှင်သောဝိညာဉ်တော်ဆင်းသက်လို့ဖြစ်တာသို့တော်လည်းဖြစ်တဲ့ပုံကဝိညာဉ်တော်မဟုတ်ဘူးသူတို့အထဲတဲ့အခံတွေကကြွတာခိုကပုံအောင်နေတဲ့သခိုးတွေရန်သူတွေကထွက်လာတာအဲ့ဒါကိုကျွန်တော်တို့ကရှင်းဖို့ဟာကိုယ်နဲ့စိတ်အပိုင်းကိုမရှင်းတော့ဘူးကွာဝိညာဉ်တော်ဆင်းသက်တယ်ကွာအဲ့တော့တန်ရှင်သောဝိညာဉ်တော် Holy Spirit Baptism ကိုကျွန်တော်တို့ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့အာသထံထွက်လာတယ်ထွက်လာတဲ့အခါမှာတဖွဲ့ကတန်ရှင်သောဝိညာဉ်တော်အားဖြင့်ထွက်လာတယ်တဖွဲ့ကအမွေကနဆိုးကရှာစကားနဲ့ဝင်ဆဲသွားတာအဲ့ဒါ Holy Spirit Baptism လောက်တဲ့အခါမှာအဲ့ဒါတွေ့ရတယ်နောက်တစ်ခါငိုတဲ့လူကလည်းနှမျိုးငိုတာဗျတဖွဲ့ကဘာကြောင့်ငိုလဲဆိုတော့သူ့အမျိုးတွေကငရဲတဲ့သွားတော့ဖခင်ဝိညာဉ်ကအဲ့ဒါပြတော့ဩငါအေဝံဂေလိမဟောလို့ငါအမျိုးတွေငရဲသွားတယ်ဆိုတော့သူကအဲ့ဒါငိုတာဒါနဲ့နောက်တဖွဲ့ငိုတာကအဲ့လိုမဟုတ်ဘူးနတ်ဆိုးကမထွက်ချင်လို့ငိုနေတာအဲ့လိုနောက်မှရည်တဲ့အဖွဲ့ရည်တယ်ဆိုတော့လည်းနှမျိုးရည်တယ်ပထမတစ်မျိုးကဘာကြောင့်ရည်လဲဆိုတော့သူကတန်ရှင်သောဝိညာဉ်တော်ကပြပြီးတော့ပရတိသူဘုံမှာဒီယေရှုနဲ့ကောင်းကင်တမန်တွေနဲ့သူ့ရဲ့ဘိုးဘွားမိဘတွေတွေ့တော့သူကရည်နေတာဗျဒါမှလည်းတဖွဲ့ကရည်တာကစာရန်ကသယောနေတာသယောပြီးတော့ရည်နေတာဆိုတော့အဲ့ဒီနှစ်ခုကိုကျွန်တော်ကမခွဲခြားတော့ဘဲနဲ့အာဝိညာဉ်တော်ဆင်းသက်တယ်အာအခြားသောဘာသာစကားတွေရတယ်အာဒါကတော့စုကျေစုရပြီဆိုပြီးတော့လုံးချလိုက်တယ်တကယ်တော့အဲ့ဒါမာကု6:23အရဆိုရင်နတ်ဆိုးများကိုနင်ထုတ်ကြ၏ဆိုတဲ့ဒုတိယအဆင့်တန်ရှင်းရေးကိုမလုပ်လိုက်တဲ့အတွက်အခံကထထကြွနေတာအဲ့ဒါကျွန်တော်ကြည့်နေတာတောက်လျှောက်ပဲ Holy Spirit Baptism တောင်းတိုင်းတောင်းတိုင်းရုပ်ပြက်ဆင်းပြက်တွေဖြစ်နေတယ်အဲ့ရုပ်ပြက်ဆင်းပြက်တွေဖြစ်နေတယ်ဆိုတာတကယ်တော့သူ့ကိုလွတ်မြောက်ဖို့ကျွန်တော်တို့ဆုတောင်းပေးရမှာဒါမှမဟုတ် Born Again ကိုအဲလုပ်လိုက်တယ်ပြီးတော့ရှာစကားထွက်လာတယ်အသက်ထန်းထွက်လာတယ်ဆိုကျေနပ်သွားတယ်ဒါမှလည်းသူ့ရဲ့အမွေကနတ်ဆိုးကအဲ့ဒီတစ်ချိန်မှာစတေးရှောင်သွားတယ်ပြီးတော့မှ re-entry နဲ့ပြန်ဝင်လာတယ်ဘာမှမထူဘူးအဲအကြောင်းမို့ဒီအသင်ရှင်ရေကိုစိတ်ဝိညာဉ်အသင်ရှင်ရေဟာနတ်ဆိုးများကိုနင်ထုတ်ကြဤဆိုတဲ့အပိုင်းတစ်ပိုင်းကကြံနေတာတွေ့ရတယ်အဲအကြောင်းမို့မာကု6:23ကိုကျွန်တော်တို့ကဒီကနေ့လူငယ်တွေကိုသေချာပြောပြ၃ပုံ၃ပုံအေဝံဂေလိခေါ်လိုက်ရင်တော့ကိုယ်စိတ်ဝိညာဉ်၃ပါးမှာဝိညာဉ်တစ်ပုံပဲပြောင်းလဲမယ်ကိုယ်နဲ့စိတ်ကကြံမယ်ဒါနဲ့ကျွန်တော်တို့အဲ့ဒါအများကြီးအကျဉ်းပွားတယ်အာယေရှုယုံရင်အားလုံးလွတ်တယ်ဆိုတာယေရှုယုံရင်အားလုံးလွတ်တယ်ဆိုတဲ့စကားလုံးကဟုတ်တော့ဟုတ်တယ်ဒါနဲ့ဟုတ်သလားဆိုတော့လည်းမဟုတ်ပြန်ဘူးဘာနဲ့တူတယ်လဲဆိုတော့ဟိုကလေးတယောက်ကိုဗျာအမောအပေါင်းအနှုတ်အမြောက်စားလေးသင်ပေးလိုက်ပြီးတော့မင်းတော့တနေ့ကျတော့သင်ချာပါတကူဖြစ်နိုင်တယ်ဆိုပြီးတော့အဲ့လိုပြောသလိုသူကသင်ချပါတကူတနေ့ဖြစ်မယ်ဆိုတော့အချိန်ကအများကြီးကြာတယ်ဖြစ်လားမဖြစ်လားမသိဘူးဖြစ်မလားဆိုတော့လည်းမသေးချဘူးမဖြစ်ဘူးလို့လည်းပြောလို့မရဘူးအဲ့လိုယေရှုယုံရင်အားလုံးလွတ်တယ်ဆိုတာအဲ့ပုံစံမျိုးပဲလွတ်မလားဆိုတော့လည်းမလွတ်ဘူးဟိုမှာကိုယ်နဲ့စိတ်ကကြံခဲ့တယ်စိတ်ကနာကြီးတယ်ခါးသီးတယ်မုန်းသီးတယ်ခွင့်မလွတ်ဘူးအဲ့မှာတခါရက်နောက်ဆုံးကျတော့လူသတ်ဝိညာဉ်ဝင်ပြီးတော့ပါကြတဲ့အစဉ်အထိစိတ်ကနာနေကြတယ်ကိုယ်ခန္ဓာမှာလည်းအနာရောဂါအမျိုးမျိုးပဲတခါတည်းနှလုံးသွေးတို့စီးကျိုးကြောက်ကเนาะထုံနာကျင်နာလေးပနာခောက်ယောဂကိုယ်နဲ့စိတ်ကမလွတ်မြောက်ဘူးဒါနဲ့ဝိညာဉ်လေးကမြို့ကိုလွတ်မြောက်ပြီးတော့ပျော်ရွှင်ခဲ့တော့အဲယေရှုယုံရင်အားလုံးလွတ်ပြီလို့ထင်တာတကယ်တော့ယေရှုယုံရင်အားလုံးလွတ်ပြီလို့ပြောမဲ့အစားကျွန်တော်ကဘယ်လိုပြောချင်လဲဆိုခမည်းယေရှုယုံရင်ဝိညာဉ်လွတ်မြောက်တယ်ငရေတွေကလွတ်မြောက်တယ်ကောင်းကင်စင်ရင်ထဲမှာဝင်တယ်ဘယ်နေရာကနှုတ်လွတ်မြောက်တယ်လဲငရေထဲမှာခမရယာနှုံးပြစ်ကိုလွတ်မြောက်တယ်ဒါနဲ့ကိုယ်စိတ်ဝိညာဉ်၃ပါးမှာဘယ်နေရာကနှုတ်လွတ်မြောက်တယ်လဲလို့မေးရင်တော့33ဒသမ3ပဲလွတ်မြောက်တယ်66ဒသမ6ခွန်မလွတ်မြောက်သေးဘူးအဲ့ဒီကိုယ်နဲ့စိတ်လွတ်မြောက်ဖို့ဟာကျွန်တော်ကအချိန်နဲ့ဆိုင်တယ်အဲ့ဒီကာယကံရှင်ပုဂ္ဂိုလ်ရဲ့ဟိုနှုတ်ကပတ်တော်အပေါ်မှာဟာလာသဘောပေါက်ခံယူတဲ့အပေါ်မှာဒီလွတ်မြောက်ခြင်းဟာအညာအနေဟာအဲ့ဒီမှာသူ့အပေါ်မှာပဲမူတည်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကဂလာတိ33ကိုပြောလိုက်တဲ့အခါကျတော့အဲခုနကဂလာတိ33မှာပါတဲ့အတိုင်းပေါ့ဗျာ
အလုံးပြီးသွားပြီပေါ့မှန်တာပဲပြီးသွားပြီ God side ဘက်ကမှန်တယ်ဒါမှမဟုတ်ဒီ mind side ဘက်ကရှိသေးတယ်ဗျကျေးဇူးတော်ကာလမှာအဲ့ဒါကျင့်ခြင်းအမင်္ဂလာရှိသလားလို့မေးရင်ကလာတိ33အဖွဲ့ကမရှိဘူးလို့သူတို့ကပြောတာဒါဒီဘက်မှာ mind side ဘက်ကရှိသေးတယ်ဗျ mind side ဘက်ကဘယ်လိုရှိသလဲဆိုတော့ခုနကတည်းကဧဝံဂေလိမဟောဘဲမနေနိုင်နော်မဟောဘဲနေရင်အမင်္ဂလာရှိ၏ဆိုတော့ကျမ်းပိုက်တွေရှိတယ်ဆိုတော့အမင်္ဂလာရှိတယ်ဧဝံဂေလိမဟောဘဲမနေနိုင်မဟောဘဲနေရင်တော့အမင်္ဂလာရှိတယ်အဲ့ဒါပဲမှလဲတေကော9 16မှာရှိတယ်နောက်တစ်ခုကဂလာတိ1 19မှာပြန်ကြည့်ရအောင်19 30မှာဧဝံဂေလိနော်တခြားသောဧဝံဂေလိကိုဟောရင်တဲ့နော်လူမပြောနဲ့တဲ့ကောင်းကင်တမန်ဟောရင်တောင်ကျိန်တော်မူခြင်းကိုခံစေတည်းဆိုတာပါတယ်ဒါဆိုရင်ကျေးဇူးတော်ကာလမှာကျိန်ခြင်းရှိတာပေါ့နော်နောက်တကကျွန်တော်တို့ဒီဟိုတေကော16 20နှစ်မှာပဲယေရှုကိုမချစ်တော်သူအနာသေးမှာဖြစ်စေတည်းကျိန်ခြင်းဖြစ်စေတည်းဆိုတော့မိုင်းဆိုင်မှာကျမ်းပါ3ပိုင်းရှိတယ်ဒါမှလည်းကျိန်ခြင်းမရှိဘူးဆိုတာဂလာတိ33ကောဆိုင်ဘက်ကယေရှုလှုပ်ပေးသွားတာကိုပဲခွာပြောတယ်ဒီဘက်ကမိုင်းဆိုင်ဘက်ကရှိတဲ့ဟာကိုမပြောတော့ဘူးအဲဒါကြောင့်မလို့ကျွန်တော်တို့ကဆရာတွေကတုံသင်တော့နှစ်ဖွဲ့ကဘယ်လိုတုံသင်တယ်လဲဆိုတော့ဒီဂလာတိ33ဖွဲ့ကသူဘယ်လိုတုံသင်လဲဆိုတော့ယေရှုကကားတိုင်းမှာအလုံးလှုပ်သွားပြီးပြီးလွတ်မြောက်ပြီးဒါကြောင့်မိတ်ဆွေဟာချမ်းသာပြီးကြွယ်ဝပြီးအောင်မြင်ပြီးအလုံးပေါ့ဗျာပြည့်စုံပြီးပေါ့သူကအဲ့လိုအပေါင်းလက္ခဏာကနေသူကဟောသွားတာဒါမှလည်းသူ့ရဲ့ဒီအသင်းသူအသင်းသားဘာမှမထူဘူးဗျဘာမှမထူဘူးဂလာတိ33ကနေ God side ဘက်ကနေသူကြွေးကြော်သွားတာမထူဘူးနောက်ဆရာတစ်ဖွဲ့ကြတော့သူကတစ်မျိုးဟိုချိန်ချင်းအမင်္ဂလာရှိတယ်ဆိုတဲ့ဘက်ကနေလာပြီးတော့မှသူကအပြစ်ကိုဖော်ပြပြီးတော့ဟောပြအောင်ခင်ဗျားတို့ကဖယားမှမကြောက်ပဲဖယားမှမကြောက်ဘဲနဲ့အပြစ်လို့တော့ခင်ဗျားတို့အခုအနာရောဂါတွေပြဿနာတွေတက်မှာပေါ့ဘယ်လိုလုပ်ပြီးတော့အကောင်းကြီးဖြစ်မလဲသူကသူကအဲ့ဒီဘက်ကတခါဟောပြန်ဟောဒါမှလည်းဒီအသင်းသူအသင်းသားတွေကဘာမှပြောင်းမလဲလာဘူးဆိုတော့ God side ဘက်ကနေအပေါင်းလက္ခဏာပြောလဲပြောင်းလဲတာမတွေ့ဘူးဟို mind side ဘက်ကနေအပြစ်ဖော်ပြလဲပြောင်းလဲတာမတွေ့ဘူးဒါဆိုရင်တခုတော့လုံနေပြီအဲ့ဒါဘာလုံနေတယ်လဲဆိုတော့ဒီ mind side ကအမင်္ဂလာကကောဆိုင်ကကောင်းကြီးမင်္ဂလာရောက်အောင်ပြောင်းပြန်လှန်ဖို့အချက်တစ်ချက်တော့သိရမယ်အဲ့တော့အဲ့ဒီပြောင်းပြန်လှန်တဲ့အချက်ကဘယ်မှာရှိသလဲဆိုတော့ကျွန်တော်ဒီယောရှု18 23မှာဗျအဲ့ဒီယောရှုမဆာအခန်းကြီး18 23ကိုသိရင်တော့ဒါအမင်္ဂလာကိုမင်္ဂလာဘက်ကိုကျွန်တော်တို့ပြောင်းလို့ရပြီဗျအဲ့ဒီမှာဘာလဲဆိုတော့ကျွန်တော်တို့ယောရှုဟို18:3မှာပါတွေ့ရတယ်လဲဆိုတော့ဣသရေလ12မျိုးဟာလေဝိမပါဗောဗျာလေဝိမပါသူက17မျိုးသူအမွေမြေပေးလိုက်တာယောဗေယမေမေယာဒါဒီဘက်ကအမွေမြေဒီဘက်ကနာသလိယဒီဘက်ကဒီဘက်ကဂါကဘယ်မှာသူက17မျိုးကိုဝေပေးလိုက်တာဆိုတော့ဖယားပေးလိုက်ပြီးဆိုကြဲကရပြီလို့ထင်တာပဲခုနဂလာတိ33ကခရစ်ယာန်တွေလိုပဲယေရှုပေးရင်ရပြီလို့ထင်တာတကယ်လည်းယောရှုကလည်းပဲအဲဒီဣသရေလလူမျိုးတွေကလည်းဖယားပေးတော့ရပြီလို့ထင်တာဒါမှလည်းယောရှုကလာစစ်တဲ့အခါမှာခုနှစ်မျိုးကမရဘူးဗျ၄မျိုးပဲရတယ်အဲ့တော့သူဒီမှာဘယ်လိုရေးထားလဲဆိုတော့ယောရှုမှတ်စာအခန်းကြီး18အငယ်23မှာသောအခါဣသရေလအမျိုးခုနှစ်မျိုးတို့သည်အမွေမြေကိုမရသေးသည်ဖြစ်၍ယောရှုကသင်တို့ဘိုးဘေးများ၏ဘုရားသခင်ထာဝရဘုရားပေးတော်မူသောမြေကိုသင်တို့သည်မသိမ့်မယူဘဲအဘယ်မျှကာလပလုံနေကြလိမ့်မည်နည်းတဲ့အဲ့ဒီကျမ်းပိုက်ကဒါဂလာတိ33ကိုခြင်ထားတဲ့လူတွေသဘောပေါက်ဖို့လိုတယ်ဘုရားကပေးလိုက်တော့ရပြီလို့ထင်တာယောရှုကလာစစ်တော့ဣသရေလမင်းတို့ခုနှစ်မျိုးဟာအမွေမျိုးမင်းတို့မရသေးဘူးလို့သူကလာပြောတယ်။အဲ့ဒါဆိုရင်ကျွန်တော်တို့စဉ်းစားကြည့်ပါ။ဒီဣသရေလခုနှစ်မျိုးကဘယ်လိုပြန်ပြောနိုင်မလဲ။ပြန်ပြောနိုင်တာပေါ့
အဲ့တော့ယောရှုမင်းကဖျားလာဖျားပေးရင်ရပြီလေကွာမင်းကဘာကြောင့်မရဘူးလို့လာပြောလာပြောရတယ်လဲအဲဒီလိုပြန်ပြောလို့ရတယ်ဒါနဲ့ယောရှုကဘာပြောလဲဆိုတော့ဟုတ်တယ်မင်းတို့ခုနှစ်မျိုးမရသေးဘူးဘာကြောင့်မရလဲဆိုတော့เนาะဖျားသခင်ထာဝရဖျားပေးတော်မူသောမြေကိုသင်တို့သည်မသိမ်းမယူဘဲအဲ့ဒီမသိမ်းမယူဘဲကအဲ့ဒါ key word ပဲမသိမ်းမယူဘဲအဘယ်မြတ်ကာလပတ်လုံးနေကြလိမ့်မည်နည်းဖျားပေးတာမှန်တယ်ဒါပေမဲ့မင်းတို့ငုတ်တုတ်ကြီးထိုင်းနေတဲ့ခုနှစ်ဘွားမရဘူးဘာလဲဆိုတော့ဖျားပေးတဲ့မြေထဲမှာရန်သူကအပြစ်အခိုင်အမာသူကတတ်ဆွဲထားတာဆိုတော့အဲ့ဒီဖျားပေးတဲ့မြေထဲမှာလူကတိုက်ထုတ်ပြီးတော့မှသိမ်းပိုက်ရမှာလေးမျိုးကသိမ်းပိုက်တော့ရပြီသူတို့ခုနှစ်မျိုးကငုတ်တုတ်ကြီးထိုင်းနေလို့ယောရှုဝါလာသတိပေးရတာဒီကနေ့ဂလာတိ33ကခရစ်ယာန်တွေလည်းအဲ့ဒီအတိုင်းပဲချိန်ချင်းအမင်္ဂလာပြီးသွားပြီးဖျားပေးတာကျမ်းမာခြင်းအောင်မြင်ခြင်းအားလုံးရပြီဆိုပြီးတော့သူတို့စိတ်ကူးထိုင်ခြင်းနေကြတာဒါနဲ့စာတန်ထိ ंछ ုတ်ထားတဲ့ဟာတွေအားလုံးကိုသူတို့မသိမ်းမယူသေးဘူးဆိုလိုတာဝိညာဉ်တိုက်ပွဲလှုပ်ပြီးတော့ပြန်မသိမ်းသေးဘူးအားကြောင့်ဒီကနေ့ကျွန်တော်တို့ကယောရှုရဲ့စကားနဲ့ပြောမယ်ဆိုရင်နော်သင်တို့ဘိုးဘေးတွေကိုးကွယ်ရသောယေရှုခရစ်တော်ဖခင်ပေးတော်မူသောအနာရောဂါငြိမ်းခြင်းလွတ်မြောက်ခြင်းကယ်တင်ခြင်းကျွယ်ဝခြင်းချမ်းသာခြင်းကိုအဘယ်ကြောင့်မသိမ်းမယူပဲအဘယ်မြတ်ကာလပတ်လုံးနေကြလိမ့်မည်နည်းလို့ကျွန်တော်တို့ဒီကနေ့ပြောတာဒီယောရှုပြောတဲ့စကားမျိုးပဲဂလာတိ33မှာယေရှုပေးထားတော်လဲလူကသိမ့်ပိုက်ဖို့လူသေးတယ်အဲ့ဒါလူကသိမ့်ပိုက်ဖို့အတွက်ကိုကျွန်တော်ပြောတယ်အဲကြောင့်မလို့ဒီကနေ့ချိန်ချင်းအမင်္ဂလာဟာဂလာတိ33နဲ့ယေရှုလှုပ်သွားတော့လဲဒီဘက်ကဧဝံဂေလိမဟောဘဲမနေနိုင်မဟောဘဲနေလဲအမင်္ဂလာရှိ၏နော်အခြားသောဧဝံဂေလိတရားဟောရင်လူမပြောနဲ့ကောင်းကင်တမန်ဟောရင်တော့ချိန်တော်မူခြင်းကိုခံစေနော်ဒီမှာကုနာတော်ဟာယေရှုကိုမချစ်တော်သူအနာသင်မှဖြစ်စေသတည်းဆိုတာချိန်ချင်းဟာကျေးဇူးတော်မှာရှိတယ်နော်ဒါနဲ့အဲချိန်ချင်းဆိုတဲ့စကားလုံးကဒါကျွန်တော်တို့မြန်မာပြည်ကခရစ်ယာန်တွေကတအားကိုအဲ့ဒါကြီးမာတာမျိုးဆက်ချိန်စွာလို့ပြောလိုက်ရင်ဟာနားမထောင်ကြဘူးပေါ့ဗျာတကယ်တော့ချိန်စွာပဲချိန်ချင်းပဲအဲ့ဒီချိန်ချင်းအမင်္ဂလာဆိုတာဘာလဲလို့သိချင်ရင်တရားဟောရ28အငယ်35နဲ့35ထဲမှာအဲ့ဒါချိန်ချင်းအမင်္ဂလာဆိုတာဘာလဲဆိုတာအမှန်ရှိတယ်ဘာလဲဆိုတော့တရားဟောရ28တစ်ကနေ24ကသူကကောင်းကြီးမင်္ဂလာအကြောင်းပြောထားတယ်အဲ့ဒါပါလေသင်ရဲ့ဘုရားသခင်စကားကိုနားထောင်ရင်တဲ့ရောက်လက်တန်းသောကောင်းကြီးမင်္ဂလာများဟုမူကားဟိုက55နဲ့35 40အထိကသင်ဤဘုရားသခင်စကားကိုနားမထောင်လင်တဲ့ရောက်လက်တန်းသောကျင့်ချင်းအမင်္ဂလာများဟုမူကားအပါရဒူလာဖျားနာခရခရနာတလခဲနာတို့မျက်စိကန်းနာတို့ယူသွတ်တဲ့အနာတို့เนาะမပြောင်းနိုင်တဲ့အဲကုတ်ထုအနတ်စိမ့်တို့အလုံးအနာယောဂတွေကိုကျင့်ချင်းအမင်္ဂလာတို့ခေါ်တာဒါကြောင့်မို့ကျင့်ချင်းအမင်္ဂလာညီမြချင်းသည်အနာယောဂာနဲ့ဘေးဥပယတနာကိုခေါ်တာဖြစ်တယ်အဲ့ဒါကျင့်ချင်းအမင်္ဂလာပဲဘာကြောင့်ဖြစ်လဲဘုရားစကားနားမထောင်တော့ကြောင့်ဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီအနာယောဂာငြိမ်းချင်းလွတ်မြောက်ချင်းဝိညာဉ်တိုက်ပွဲမှာဒီကြာစာဦးတအုပ်လုံးထဲမှာခရိယံတွေကအကုန်လုံးကြွားတယ်ဒါနဲ့အနာယောဂာငြိမ်းချင်းဆိုင်ရာနှုတ်ကပတော်ကိုပြောတဲ့အခါမှာသူတို့ကစဝိဇဝါဖြစ်တယ်လွတ်မြောက်ခြင်းဆိုင်ရာအကြောင်းပြောရင်သူတို့သိပြီးတော့သဘောမပေါက်ဘူးဝိညာဉ်တိုက်ပွဲအကြောင်းပြောရင်မသိတော့ဘူးတကယ်တော့အနာရောဂါငြိမ်းခြင်းကိုလောက်တာယေရှုလွတ်မြောက်ခြင်းကိုစိတ်ဝိညာဉ်သုံးပါးလွတ်မြောက်ခြင်းတန်ရှင်းခြင်းကြာမခြင်းကိုပေးတာယေရှုဝိညာဉ်တိုက်ပွဲလောက်တာလည်းယေရှုပဲဘုချုပ်ယေရှုပဲစေတနာပတိချုပ်ဘုချုပ်ယေရှုပဲအဲဒါကြောင့်မလို့ကျွန်တော်ကဒီကနေ့ကျွန်တော်ကိုးကွယ်တဲ့ယေရှုကိုမိတ်ဆွေတို့ဘယ်လိုခံယူသလဲယေရှုဟာစစ်တင်တာပဋိကျုပ်ဖြစ်တယ်ဆိုရင်မိတ်ဆွေနဲ့ကျွန်တော်က God General ပဲဘူကျုပ်ပဲဒါဝိညာဉ်ပြူဟာမူပဲအဲနောက်တစ်ခုကကျွန်တော်ကိုးကွယ်တဲ့ယေရှုဟာ Healer နော်တမန်တော်ကြီးကျုပ်ဆိုရင်မိတ်ဆွေနဲ့ကျွန်တော်ကဒေါက်တာပဲဝိညာဉ်ဒေါက်တာပဲဝိညာဉ်သူနာပြုနော်ဝိညာဉ်ဝန်ဆွဲဒါကျမ်းမာရေးနဲ့ပြောမယ်ဆိုရင်ဒါကြောင့်မို့ကျွန်တော်တို့ကဒီကနေ့ကျွန်တော်တို့တက်ကိုကျင့်ဘိုးချုပ်ယေရှုရဲ့တက်ကတက်ပြည့်များဖြစ်နေသလားเนาะအိုနာချိုးကနလန္ဒစခန်းကစစ်တီတွေနဲ့ဖွဲ့စည်းထားတဲ့ဘိုးချုပ်ယေရှုရဲ့တက်ကတက်ပြည့်နေပြီလားတမျိုးပြောမယ်ဆိုရင်ဒါခီလာကျမ်းမာခြင်းနဲ့ပတ်သက်တဲ့
ฮีลาเนี่ยปัตเตยยิสุฮะฮีลาพิจารณาจังเราวิญญาณดาวดาวิญญาณตุนาพิพิมาซาวิญญาณวงสวรีพิเนระวิญญาณวงสวรีเมียอีเป็นเมียมาบีมาตัวเร่ฮอเร่มวยเร่บอเนกินบอเนกินบอเนกินเลยเรียเมียอีเป็นไอ้บอเนกินเลยเรียนาราชาวลาตินเนี่ยตัวจีเร่ขามาโนบุโนคาเลยรีโซบิโรตั้งแต่นาทีข้านาปูลิโอเรวันเอวีอะไรอยู่จันทร์เราตุยอะไรอะไรสูตรเช่นจันทร์เราวิญญาณตุนาบิววิญญาณดาวดาวิญญาณข้อใจปารกุเรโลอาเดคุณอาว่าเยชูวาสิทธินาบดีจูพี่เองไม่สนใจจันทร์ก็วิญญาณสิทธุเยวิญญาณปูจูดีไปอะไรจันทร์เราว่าวิญญาณปูจูจันทร์เราว่าอะไรวิญญาณตาเจมูดารีพี่เดตัวต่อเลยไปจันทร์เราว่าเครียดในจิตเรียกมาปูจูเยชูวาตั้มมหากาสู้จังยีตัดมีอันนี่เลยว่าเสียป่าวเนี่ยสู้จังยีตัดเลยผู้มาตัวไรสู้จังไรที่มาตัวไรสู้จังไรรู้ได้เปล่าเลยล่ะรอแต่สู้จังยีตัดเสียตาสู้จังหน้าบ่เปล่าแต่เมื่อที่ตาตาที่เดียเสียใจลุยาลุล่ะก้าวมาเลยคริสต์นั่งกังวลตาตาที่เดียสู้จังหน้าที่สู้จังยีตัดเสียเรียเลยอาบองยันต่างต่างเนี่ยที่รู้สู้จังจ้าละที่รู้ตาวันจีเลยว่าแต่เมื่อเสียใจลุไม่เอาเดียวตัวก็เลี้ยจริงยีตัดกูป่วยเอาไหมเนาะได้เลี้ยงยีตัดสุดาจังสาเตนันชาวนี่บ่เปล่าตัวลารูชาวลารูกูลารูตันเนตุนันเนตุที่รู้จังสาชาวกูปูระได้เลี้ยงยีตัดกูปูระเอร่าเส้นลายเนี่ยดาวมาวิญญาณได้ป่วยลุลุไม่อยากที่บูตัวลูฮาวนี่เนี่ยตัวเพื่อวิรมาเอวงเกลี่ยกูลุอยากที่เดียร์เอร่าจันรัวปูโจเยซูตัมมาจันรัวจิไลโดสู้สองยีตันเนี่ยเลี้ยงยีตัดที่ไม่อยากเลยเปล่าเบี้ยมาเลยได้ใครยีตัดเปรมาแล้วฉีมงยิตะเปรมาแล้ววิญญาณกุมารโดตัดเนาะเปรมาแล้วเล่นจีบิดเดตัดเล่นจีบิดเดตัดสุราก็สู้ดาวน์ในพ่อผู้พิจารณาใช่มันเนี่ยอายุสุดท้ายสู้ดาวน์นั้นเล่นจีบิดเดพ่อผู้พิจารณาไอ้กูว่าเล่นจีบิดเดพ่อก็มันเนี่ยอายุมาท่านายกูจวดเดนี่ละเล่นสีเปรมาแล้วเล่นสีที่ชาวบ้านพูดว่าอุสุดเส้นพิเนี่ยอะไรผู้ผู้เจ้าเยซูตัดกันเลยเล่นจีเอพ่อเลยตัดเย็บตับเจนี่แหละตัวฉะนั้นดาวจันทร์เราอ่ะมีมองทูบยาเนาะปู่เจ้าเยซูเอ๋ตักเนาะแต่จากเรียนเสียดีสุดาเสียงแต่กันน่ะโมกุไต่ผู้ชี้กันน่ะเลยไอ้กูรู้แต่จากเรียนเสียดีสุดาอัฐวทูบีรู้เสียงมาตั้งแต่นี่แหละได้ยินไหมชิมอะไรจันทร์เราเรียนเนี่ยฮะอานาโยกะยาเรียกมาตัวตู้มีเส้นทางเลยเปล่าตัวปฐมาตมีว่าตัวเปลือกเส้นทางเลยสุดาอานาโยกะยาตัวบีอ่างาไปเอาเนี่ยงาตัวอีตัวงาก้องไก่เด้อถ้าส่วนยังงาที่โยกเอาผ่านเชื่อมเลยสุดตัวนับปฏิตัวเปลือกเส้นนั่นเลยสุดลูนีลูฮันเศรษฐีปานีเนี่ยเชื่อมอะไรใครยังได้จวนอ่ะตัวก็ดาวดาเรื่องจวนดีเลยแต่ขาเรกูขานาเสียงสีตัวเราละมาเสียงเสียงอะไรมามาหูลูชิ่งมาเปล่าลูชิ่งตัวเปลือกตัวเลยสุดสิจะจะเสียงสีตัวเลยเออลูนี่ลูกันเสียดายไปนะมาเปล่าดอกมาเปล่าได้ขาดจ้าแต่ขาดดูเดียนับวันนี้กับลูกเส้นทางเลยสิโรอะไรฟิสิกส์ดาวดาซีสายดาวดาซียาวดอกมาเปล่าดอกตัววิสดาวดาซีตัวอะไรเปล่าวิสสุราสูงมากเลยวิสดาวดาสุราพยองกาเสียบ่เปล่าพยองกาเสียสุราตัวนันนีน่าฮะเนาะบูโรนีบูโรฮะอัตเทลังเอาลังนีเนี่ยตัวเชนะขึ้นยังกะปูสูเลยอะไรพยากุติสับเจ็ดเลยพยายามตะโกนเรียกมาที่ไม่มีผิวเลยปูสูเลยน้าส่งจามาตัวนับบัตรส่งจามาอะไรจามาตัวไปรู้เส้นอะไรสิโรอ๋อเยซูนี่เยซูฮะแต่ฉันเอาวิญญาณเอาอัศน์เนี่ยนกบัตรเอาสันได้ยังไม่มาพิจารณาสิโรอะไรจามาฮะปุถุรีสู้ดาวน์เลยฮะมีมาพิมาปุถุสู้ดาวน์เลยฮะออกมาอุจจาระเสียอุจจาระเวนุเออเราเบียร์เบียร์เลยมาดูอย่างจอยาเวนวิโรลิซาร์เนี่ยเทลิพูนเนี่ยเสร็จอ่ะแต่ยังจะนั่งรู้พี่ยาระมันเอวเออเราไปดูเรื่องสุดอริโกเนสิมันล้มยาวเตะอนาโยกาธรรมะครึ่งอย่างเลยยี่เป็นพี่นี่ละสุดจะนั่งรู้สิลาเรขาจะรำไม่จีเลยอ่าเราเซรันบอรามาทาราเราเซเลนิชิตัววีเลยนักปูนี่ละโยกามาพิจารณาเออเรื่องจะนั่งดูเรื่องขาจะนั่งพิจารณาวิมีกงทุกเดะขมยารู้นั่นเสียสิเป็นเนี่ยเป็นเนี่ยเอาสิยาวบีเลยลูกไม่ได้เออชาวยาวสิยาวบีเลย
တချို့ကလည်း3 4 5ယောက်ပေါ်ပြဖြည့်တယ်အေးခင်ဗျားတို့ကဟိုစာရန်ကဝင်တာလေကောင်ကဟိုတကောင်ပဲဝင်တာခင်ဗျားတို့ကတော့ခင်ဗျားတို့လိုက်ထဲတာအကောင်1000 3 4 5000ရောက်ထဲတာအဲ့ဒါဆိုပူဆိုးကုန်啊အဲ့ဒါကျွန်တော်တို့စီယေရှုနဲ့ယေရှုဟာနှုတ်ကပတ်တော်စံအတိုင်းဆူတောင်းဖို့လာတဲ့အခါကျတော့ဟိုမှာတော်တော်ကြီးကိုအခြေအနေရဆိုးနေပြီအဲ့တော့ယေရှုနဲ့ယေရှုဟာပါလဲဆိုတော့ခုနမာကု6:23မှာเนาะမကြမ်းမမာတော့သူကိုစီနဲ့လူပြီးတော့ကြမ်းမစေတယ်ဆိုတာစီလူဆူတောင်းတာပေါ့နောက်တစ်ခုကယာကုပ်အခန်းကြီး9အငယ်14:15မှာနာတော့သူရှိလင်သင်းအုပ်တို့ကိုခေါ်၍လူနာကိုစီနဲ့လူပြီးသူ့အပေါ်မှာဆူတောင်းကြစေတဲ့စီနဲ့လူပြီးသူ့အပေါ်မှာဆူတောင်းကြစေထိုသို့ပြုလင်ယုံကြည်ခြင်းဤပတ္ထနာသည်လူနာကိုကယ်ဆယ်၍သခင်ဖခင်သည်သူ့ကိုထမြောက်စေတော်မူမည်ထိုသူအပြစ်ပြုမိတော်လဲသူ့ရဲ့အပြစ်ကိုလွတ်တော်မူမည်အဲ့တော့ကျွန်တော်တို့လူကလောက်အောင်မှာ2ပိုင်းရှိတယ်ဘာလဲဆိုတော့စီလူမယ်ပြီးရင်ဆူတောင်းမယ်နှမျိုးဖခင်ကဘာပြန်လုပ်ပေးမလဲဆိုတော့ယုံကြည်ခြင်းဤပတ္ထနာလူနာကိုကယ်ဆယ်ပြီးတော့သခင်ဖုရားအဲ့ရတဲ့ကထမြောက်ကြမ်းမာခြင်းပေးမယ်။နောက်တစ်ခုကထိုသူအပြစ်ပြုမိတော်လဲသူ့ရဲ့အပြစ်ကိုလွတ်လိုက်အောင်မယ်တဲ့။ဆိုတော့ဒီစီလူးခြင်းလောင်းခြင်းလိမ့်ခြင်းဆိုတာဘလောက်ကောင်းတယ်ဗျာ။ကျွန်တော်ညီကိုတွေတွေ့တယ်။စီသုံးလားစီသုံးလားစီပါလားကြောက်ရှောင်မိတယ်။တယောက်မှမသုံး။တယောက်မှမယုံကြည်ဘူးဆိုတဲ့ပုံစံမျိုးပေါ့ဗျာ။ဒါဆိုခင်ဗျားယုံကြည်ခြင်းဤပဋ္ဌာန်းတည်လူနာကိုကယ်ဆယ်၍ထိုသို့ပြုလင်ဆိုအခုကထိုသို့မပြုဘူးဗျအဲ့ဒါဆိုတော့ထိုသို့မပြုလင်မယုံကြည်ခြင်းဤပဒနာသည်လူနာကိုမကယ်ဆယ်ဘူးပေါ့ဗျာပြောင်းပြန်ပြန်ပြောပေါ့အဲ့လိုကျွန်တော်တို့တွေ့ရတယ်နော်ဒါကြောင့်မို့အနာရောဂါငြိမ်းချမ်းဟာနောက်တစ်ခုကျွန်တော်ပြောချင်တာကဘာနဲ့တူတယ်လဲဆိုတော့နော်ခရစ်ယာန်ကဘာနဲ့တူလဲဆိုတော့အခုခွေးသန်းကြိုက်တယ်ဗျာဆရာပေါင်ခွေးသန်းကြိုက်တယ်ခွေးသန်းကြိုက်တော့ခင်ဗျားထုံးတို့တယ်ခွေးသန်းကြိုက်တယ်ဒဏ်ရာလေးပေါ်တော့ထုံးတို့တယ်အဲ့တော့ဒီကနေ့ခရိယံတွေလုံနေတဲ့ပုံစံမျိုးယောဂါတွေ့ရင်ဆေးကုမယ်ယောဂါတွေ့ရင်ဆေးကုမယ်ကြာတော့ထုံးတို့တာမတို့နိုင်တော့ဘူးမတို့နိုင်တော့ तू ကဘယ်လိုထပ်စဉ်းစားလဲဆိုတော့အာဒီထုံးတို့တဲ့အလုပ်ကြီးတော့မဖြစ်ဘူးဒီခွေးသန်းကိုသတ်မှဖြစ်မယ်ဆိုတော့ခွေးသန်းလိုက်သတ်တာခွေးသန်းလိုက်သတ်တော့3 5ရက်မကြိုက်တော့တော်တော်သက်သာသွားတယ်တိုင်မနဲ့နောက်5 6ရက်ကျတော့ပြန်ကြိုက်ပြန်အောင်ဒီထုံးကထပ်တို့နေရပြန်အောင်ဆိုတော့ခွေးသန်းကြိုက်တဲ့အဆင့်အထိ तू တိုးတက်လာတယ်စဉ်းစားပုံကအခုခရိယံတွေလည်းပဲအလားအနာယောဂါဖြစ်တဲ့ဈေးကုတယ်အဲယောဂါမှာပိုးမွားရှိတယ်တိုင်မနဲ့ကုသာကုတယ်ပြန်ပြန်ဖြစ်နေတယ်အဲ့တော့ခုနခွေးသန်းကိုသတ်လဲသတ်တုံးနေရသုံးရရက်ပြီးတော့သုံးလင်းကားရပြန်ပြန်ကြိုက်တယ်ဆိုတော့တစ်ခါထပ်စဉ်းစားတယ်ဒီခွေးသန်းဘယ်ကလာလဲဆိုတော့ဟိုကုတ်ကြာကြီးစီကဟိုခွေးနဲ့အောင်နဲ့ကြီးကုတ်ကြာကြီးစီကလာတာအဲ့ဒါဆိုဒီကုတ်ကြာကြီးကိုသတ်ပြီးတော့မြေမြုပ်ပြင်မှအဲ့ဒါကုတ်ကြာကြီးရောအဲ့ဒီခွေးသန်းရောအကုန်မြေမြုပ်ပြင်မှာခင်ဗျားခွေးသန်းကြိုက်တဲ့ဒဏ်ရာလည်းမရတော့ဘူးထုံးတို့တဲ့ယောဂါလည်းမရှိတော့ဘူးအဲ့ဒီကုတ်ကြာကြီးဟာသာရဏသုဝိညာဉ်ဆိုးပြောတာအဲ့ကြောင့်အနာယောဂါအလုံးဟာသာရဏသုဝိညာဉ်ဆိုးစီရလာတယ်အဲ့တော့ကျွန်တော်ကအတူကျုံနဲ့ပြောမှဆိုကြမ်းပိုက်5ပိုက်လောက်ကျွန်တော်ပြောလိုက်ရင်သဘောပေါက်နိုင်တယ်နံပါတ်1ကပါလဲဆိုတော့မဿဲ28:18မှာဗျာယေရှုကဘယ်လိုပြောလဲဆိုတော့ငါဟာတဲ့ကောင်းကင်ဘုံ၌၎င်းမြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကူနော်အခွင့်အာဏာနဲ့ဗိသိက်တကူနော် authority and power ကိုငါခံရပြီတဲ့အဲ့လိုပြောတဲ့ကတပည့်တော်တွေအကုန်လုံးပြတ်ကိုကုန်တယ်ဗျအဲ့ဒါယေရှု3ရက်မြောက်ရှင်ပြန်ထားမြောက်လာတဲ့အခါမှာပြောတဲ့စကားပြီးလဲပြီးရောမဿဲ10:1လဲကြရောဘယ်လိုပြောလဲဆိုတော့တကြိတ်နှစ်ပါးသောတပည့်တော်တို့ကိုခေါ်တော်မူပြီးမှာတဲ့နတ်ဆိုးတို့ကိုနှင်ထုတ်ဖို့နဲ့အနာယောဂအမျိုးမျိုးကိုငိမ့်ဖို့တဲ့အခွင့်အာဏာနဲ့ပိသိက်တကိုးကိုပေးတော်မူ၏တဲ့ဆိုတော့ဒီယေရှုကဒီစနိုက်ပါပြောမယ်ဆိုမစ်ဆိုင်တုံးကြီးနော်ခရုတုံးကြီးကြီးကိုပေးလိုက်တာဒီအခွင့်အာဏာပိသိက်တကိုးကပေးလိုက်တာဘာလို့ဖို့လဲဆိုတော့နတ်ဆိုးတို့ကိုနှင်ထုတ်ဖို့နဲ့အနာယောဂအမျိုးမျိုးငိမ့်ဖို့ပေးလိုက်တာအဲ့ဒါတခါအဲ့ဒီမဿဲ10:1ရဲ့ကျမ်းပြိုင်မှာလုကာ6:1မှာလည်းရှိတယ်ဗျ။အဲ့ဒါလုကာ6:1မှာဘာရှိလဲဆိုတော့တခါတကြိတ်နှစ်ပါးသောတပည့်တော်တို့ကိုစုဝေးစီပြီးမှာတဲ့။နတ်ဆိုးတို့ကိုနိုင်ရသောတကိုးနဲ့အနာယောဂအမျိုးမျိုးငြိမ်းရသောအခွင့်တကိုးကိုပေးတော်မူ၏တဲ့။ဆိုတော့
ဒီအခွင့်အာဏာနဲ့ပိဋိတ်တကိုးကိုပေးလိုက်ခြင်းဟာနတ်ဆိုတို့နတ်ဆိုတို့ဆိုတာနော်တို့ဆိုတာအများနတ်ဆိုနဝိဇာနတ်ဖရာနငယ်ရတသာနတ်ဆိုတာစာရမဏကြီးပဲအဲ့ဒီနတ်ဆိုတို့ကိုနင်ထုတ်ဖို့နဲ့အနာယောဂအမျိုးမျိုးအနာယောဂအမျိုးမျိုးဆိုတာဗျာမနေ့တည်းကပါလေဟိုအီဘိုလာနောက်ထပေါ်လာမဲ့အီဘိုလာဇက်ဘိုလာအထိပါတယ်အနာယောဂအမျိုးမျိုးဆိုတာအဲ့ဒါကိုနင်ထုတ်ဖို့အနာယောဂငြိမ်းဖို့เนาะအခွင့်အာဏာနဲ့ပိဋ္ဌိတ်တကိုကိုပေးလိုက်တာဖြစ်တယ်အဲ့လိုပြောတဲ့အခါမှာကျွန်တော်တို့ညီအကိုခေါင်းလိုက်နေရလဲပဲသူကခေါင်းနဲ့စဉ်းစားပြီးတော့ဘာလျှောက်ပြောပြန်လဲဆိုတော့အဲ့ဒါအဲ့တမန်တော်ခေတ္တုံးကတမန်တော်တွေကိုပြီးတဲ့အလုပ်တဲ့ဒီခေတ်မှာမရှိတော့ဘူးတဲ့လှုပ်ပြန်အောင်အဲ့ဒါဆိုတော့ကြောင်သွားတာဗောဗျာသူတို့ကအဲ့လိုပြောလိုက်တော့ကိုလေးစားတဲ့ဆရာကအဲ့လိုပြောလိုက်တော့သူတို့လည်းအခုစဝေစဝံဖြစ်သွားတာဗောတကယ်တော့လူက10:19မှာသင်တို့သည်တဲ့သင်တို့သည်ဆိုအားလုံးပါပြီဘောနကင်ခရိယံအားလုံးယုံကြည်ခြင်းရှိတဲ့ခရိယံအားလုံးသင်တို့သည်မွေကင်းမိကောက်ကိုနိုင်ရသောအခွင့်နဲ့ရန်သူတို့ကိုနိုင်ရသောအခွင့်တကို authority and power ကိုငါပေး၏သင်တို့ကိုအဘယ်ပေးမြမငင်းစေရဒါကြောင့်မို့ကျွန်တော်ပြောချင်တာကကျွန်တော်ညီအကိုတွေကိုပြောချင်တာကမိတ်ဆွေဟာအခွင့်အာဏာနဲ့ပိဋိတ်တကိုကိုယေရှုပေးလို့ရထားသောအမှုတော်ဆောင်ဆိုရင်သင်လောက်အောင်မဲ့အလုတ်ကဘာလဲဆိုရင်နတ်ဆိုးတို့ကိုနင်ထုတ်ဖို့နဲ့အနာယောဂအမျိုးမျိုးငြိမ်းဖို့အဲ့ဒါအဓိကအလုပ်ပဲအဲ့မှာကျွန်တော်စဉ်းစားကြည့်တယ်နတ်ဆိုးတို့ကိုနေထုတ်ရင်အနာယောဂအမျိုးမျိုးငြိမ်းမှာအနာယောဂအမျိုးမျိုးငြိမ်းခြင်းရင်ခင်ဗျားနတ်ဆိုးတို့ကိုနေထုတ်အောင်မှာဒါဆိုရင်အနာယောဂအမျိုးမျိုးကဘသူစီကလာတာလဲနတ်ဆိုးစီကလာတာဘယ်နေရာကနှုံးလာတယ်လဲယာနှုံးပြစ်ကိုလာတာအေးနေရာနှုံးပြစ်လာတယ်လို့ဟောရင်ခင်ဗျားငတ်ဖို့ပြင်တာခင်ဗျားအလူငွေမရတော့ဘူးအဲဒါကြောင့်ကိုပြန်ပြင်ပြောဆိုတော့ပြန်ပြင်ပြောဘယ်လိုပြန်ပြင်ပြောရလဲဆိုတော့အေးခင်ဗျားတို့အခုအနာယောဂဖြစ်တယ်ဆိုတာလေဟိုရာသီဥတုဖောက်ပြန်လို့အဲအစားအသောက်မတည့်လို့အနာယောဂတွေဖြစ်တာအဲ့ဒါ80ရာခိုင်နှုန်းအဲ20ရာခိုင်နှုန်းကတော့နတ်ဆိုးလောက်တာပေါ့ဆိုတော့အဲ့ဒါဘယ်ကျန်းပိုက်ထဲမှာပါလဲအဲ့ဒါပထွေးကာကွယ်တဲ့သွန်သင်ချက်လို့ကျွန်တော်တို့ကခေါ်တယ်ဗျအမမကျန်းစာထဲမှာအဲ့လိုမပါဘူးအနာယောဂအမျိုးမျိုးငြိမ့်ဖို့ဆိုရင်နတ်ဆိုးတို့ကိုနင်ထုတ်ဖို့ပဲအဲကြောင့်ဘုအနာယောဂအမျိုးမျိုးသည်နတ်ဆိုးတို့စီကပဲလာတယ်ဘယ်နေရာကနှုံးလာလဲညာနှုံးပြစ်လာတယ်ခင်ဗျားမသိလို့ပဲအဲကြောင့်မလို့ဒီယေရှုကကောင်းကင်ဘုံကိုကြွသွားတဲ့အခါမှာဒါကျွန်တော်စဉ်းစားကြည့်တာပေါ့ငါပေးထားတဲ့အခွင့်အာဏာနဲ့ဘိသိက်တကိုးကိုငါညွန်ကြားချက်ထားတဲ့အတိုင်းဒီငါတပည့်တော်တွေကလှုပ်သလားဆိုပြီးတော့ကောင်းကင်ဘုံကငုံကြည့်တဲ့အခါမှာပေတိဝါလည်းနတ်ဆိုးနေထုံနေတယ်ဗျအမဒေါကာလည်းအသက်တွေပြန်ရှင်အာပေတိဦးအရေးဖြတ်သွားတဲ့နတ်ဆိုးတွေကထွဲအနာယောဂငိမ့်ယေရှုကကောင်းကင်ဘုံမှာပြုံးနေတယ်အာအဲ့တော့ဖိလိပ္ပိကိုကြည့်တဲ့အခါမှာလည်းတမန်တော်ရှေ့မှာနတ်ဆိုးတွေကအော်ပြီးတော့ပြေးတယ်ဗျကျွန်တော်တို့ခင်မာတော့နတ်ဆိုးအော်မပြေဘူးဘဲတွေကြက်တွေပဲအော်ပြေးနေတယ်ဆရာကြီးစားဖို့လိုက်သတ်တာတရွာလုံးစူညံနေတာပဲအဲ့တော့တခါတည်းဟိုမှာဖိလိပ္ပုကလည်းပဲနတ်ဆိုးအော်ထွက်တော့ယေရှုကသဘောတွေကြားတယ်တမန်တော်ရှင်ပေါလုကိုကြည့်လိုက်ပြန်တော့လေသူသုံးတဲ့ဘဝကပန်းပေးလိုက်တာနဲ့နတ်ဆိုးတွေကထွက်တယ်တဲ့အဲ့ဒီတုန်းကဆိုရင်ယေရှုကတကယ်ကျေနပ်တယ်နော်အော်ငါပေးလာတဲ့အခွင့်အာဏာနဲ့ပိဋိတ်တကူငါတပည့်တော်တွေတကယ်သုံးတာပဲဒီကနေ့ဆိုရင်တော့ဟလာ21ရာစုခရစ်ယာန်တွေကိုယေရှုကငုံကြည့်မယ်ငါပေးထားတဲ့အခွင့်အာဏာနဲ့ဘိသိက်တကိုးရတဲ့ငါတပည့်တော်တွေငါခိုင်းထားတဲ့အနာယောဂငြိမ်းခြင်းလွတ်မြောက်ခြင်းနတ်ဆိုးတွေကိုနင်ထုတ်ခြင်းနဲ့အနာယောဂအမျိုးမျိုးငြိမ်းဖို့အတွက်လှုပ်သလားလို့ကဘာကြီးကနေငါမြန်မာပြည်မှာတော့လှုပ်မထင်ပြီးတော့ရန်ကုန်ကိုငုံကြည့်တာဘယ်နှယောက်များနတ်ဆိုးနင်ထုတ်နိုင်မလဲယေရှုကတော့စိတ်များပြတ်သွားမလားမသိဘူးအမတန်မှအလွန်တရာနဲသောတရာ gain နှုံးလောက်နှစ်ရာ gain နှုံးလောက်ပဲနတ်ဆိုးတွေနင်ထုတ်တာကိုတွေ့ကောင်းတွေ့မယ်ဒါဆိုမန္တလေးမှာတော့ပူရှိမယ်တင်တယ်ဆိုပြီးယေရှုကမန္တလေးဘက်ကိုဝေ့ဝဲကြည့်ပြန်တော့လဲနတ်ဆိုးနင်ထုတ်တဲ့အမှုတော်ဆောင်ဘယ်နှစ်ယောက်ရှိမလဲ
ဒါဆိုလို့ရှိရင်ဧရာဝတီတိုင်းဘက်ကိုငုံကြည့်လိုက်ရင်ရောယေရှုကျေနပ်ပါမလားလို့ဒီကနေ့ကျွန်တော်တို့စဉ်းစားစရာအကြောင်းရှိတယ်။ဒါကြောင့်မို့အနာရောဂါငြိမ်းခြင်းကိုအနာရောဂါငြိမ်းခြင်းဆိုင်ရာနှုတ်ကပတ်တော်ကိုကျွန်တော်တို့မသိရင်အနာရောဂါမငြိမ်းရုံပဲပေါ့။လွတ်မြောက်ခြင်းဆိုင်ရာနှုတ်ကပတ်တော်ကိုမသိရင်မလွတ်မြောက်ရုံပဲပေါ့။ဝိညာဉ်တိုက်ပွဲဆိုင်ရာကိုနှုတ်ကပတ်တော်ကိုမသိရင်တော့ဝိညာဉ်တိုက်ပွဲမှာအရှုံးပေါ်ဖို့ပဲရှိတာပေါ့ဗျာ။အဲကျွန်တော်အဲ့လောက်ပဲဒါပနာမနှိမ့်တန်းရှင်ကြီးပြောခြင်းတယ်။